91.9 FM အကောင်းဆုံးနဲ့အမြန်ဆုံးဝေးပေးခြင်းမှုစနစ် CB Bank တခုတည်းရင်သာရရှိနိုင်ပါသည်။ UK နိုင်ငံမှာဖြစ်ပွားကူးစက်နေတဲ့မျိုးဗီဇပြောင်းကိုဗစ်ဗိုင်းရပ်စ်ကိုကူးစက်ခံရသူပထမဆုံးတယောက်ကိုတောင်ကိုရီးယားမှာစတင်တွေ့ခဲ့ပါတယ်။တောင်ကိုရီးယားကပ်ဘေးထင်းချိုရေးအေဂျင်စီကဒီဗိုင်းရပ်စ်ကူးစက်ခံထားရသူမိသားစုသုံးဦးဟာဒီဇင်ဘာ22ရက်နေ့ကတောင်ကိုရီးယားကိုပြန်လာကြသူတွေဖြစ်တယ်လို့ဆိုပါတယ်။ဗီဒိုနိုင်ငံကဝင်လာသူမှန်သမျှကိုစတင်တားဆီးမဲ့ဒီဇင်ဘာ31ရက်နေ
လက်ရှိမှာတောင်ကိုရီးယားမှာကိုဗစ်ကူးစက်မှုဟာ600ရောက်ချီလာပြီးဒါဟာတထောင်အောက်ကိုဒုတိယမြောက်ကျဆင်းလာနေတာဖြစ်ပါတယ်။ Tianjin Xing Jingin Yongguk Bal Hangong Pyeon Unang Chungdanun Iljuil Yeon. UK ကနေတောင်ကိုရီးယားကိုဝင်ရောက်လာမှုတွေကိုတပတ်ပိုပြီးပြိပင်မှုကာလတိုးမြင့်မှုစဉ်းစားနေပါတယ်။တောင်အာဖရိကနဲ့ UK ကနေလာတဲ့သူတွေအတွက်လိုအပ်ချက်တွေကိုစီစဉ်နေပါတယ်။ပြီးခဲ့တဲ့သတင်းပတ်ပိုင်းတွင်တောင်ကိုရီးယားမှာကိုဗစ်တတိယလိုင်းကူးစက်မှုတွေမြင့်မားလာနေပြီးနေ့စဉ်ကူးစက်မှုက1000ကျော်ရှိခဲ့ပြီးအခုမှကူးစက်မှုအနည်းငယ်စီကျလာတာဖြစ်ပါတယ်။